အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့စတီကာကိုပုံပါတဲ့စတီကာလို့နီးပေါ့နော်ကျွန်တော်တို့တယောက်နဲ့တယောက်စတီကာတွေပို့တဲ့အချိန်ဆိုလို့ရှိရင်ဒီတိုင်းပို့တာထဲဆိုလို့ရှိရင်ကျွန်တော်တို့ကိုပုံပါတဲ့ဟာလေးတွေပို့မှဆိုလို့ရှိရင်ပို့ပြီးမိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ကိုပုံပါတဲ့စတီကာကိုဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီအဲ့ကိုပုံပါတဲ့စတီကာလုပ်ဖို့အတွက်ကျွန်တော်တို့ application တစ်ခုလိုအပ်ပါတယ်အဲ့ application ကိုကျွန်တော်တို့ဒီ Play Store နဲ့ကျွန်တော်တို့ download မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ Play Store ကိုတစ်ချက်ဖွင့်ပေးလိုက်ပါထိုးစံအတိုင်းကျွန်တော်တို့ဒီအပေါ်နားလေးက search button လေးမှာကျွန်တော်တို့အခုတောင်းမဲ့ application နာမည်လေးကိုရိုက်ထည့်ပေးလိုက်ပါ BOBBLE ဒီအပေါ်နားလေးမှာပေါ်နေပါတယ်Bible keyboard ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒါဆိုလို့ရှိရင်တော့ကျွန်တော်ဒီအောက်နားလေးမှာဒါလေးပြနေတာပေါ့နော်ဒါဆိုလို့ရှိရင်ဒီနေရာလေး install လေးကိုတစ်ချက်နှိပ်ပြီးတော့ install လုပ်လိုက်ပါဟုတ်ကဲ့ဒီမှာကျွန်တော်တို့ line ကောင်းရင်ကောင်းသလို install လုပ်တာပါမြန်ပါလိမ့်မယ်တကယ်လို့ line နှေးနေတယ်ဆိုလို့ရှိရင်တော့ကျွန်တော်နည်းနည်းလေးစောင့်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ install လုပ်ပြီးတဲ့အထိကျွန်တော်စောင့်ရအောင်နော်ဟုတ်ကဲ့ဒါဆိုရင်ပြီးခါနေပြီပေါ့နော်ဒီဟာကကျွန်တော်ဒီဟာ download ဆွဲပြရတယ် automatic သူဟာနဲ့သူ install ပြန်ပြီးလုပ်သွားမှာဖြစ်ပါတယ်အခုက install လုပ်နေတာပဲဖြစ်ပါတယ်ဒီမှာခဏလေးစောင့်ပေးလိုက်ပါဒါမှမကြပါဘူးเนาะဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะ install လုပ်ပြီးသွားပါပြီကျွန်တော်ဒီမှာဒီဟာနဲ့တိုက်ရိုက် open ကိုနှိပ်ပြီးတော့ဝင်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ application ဘယ်နားလေးရောက်နေလဲဆိုတဲ့ဟာလေးကိုကျွန်တော်ဖုန်းထဲဝင်ပြီးတော့ပြန်ပြီးကြည့်ကြည့်ရအောင်เนาะဒါဆိုလို့ရှိရင်ကျွန်တော် home screen နဲ့ထည့်လိုက်ပါမယ်ဘယ်နားမှာရှိတယ်လဲလိုက်ရှာအောင်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Sona လေးက download လုပ်ထားတဲ့ application ဒီနားလေးမှာရောက်နေတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အဲ့ဒီနေရာလေးကိုတစ်ချက်ဝင်ပေးပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ upgrade ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါရခါကျွန်တော်ဒီလက်လေးနဲ့ဖြည့်ပြီးတော့ပုံနဲ့ရွှေ့ပေးလိုက်ပါကျွန်တော်တို့ဒီအောက်နားလေးမှာရှိတဲ့ဒီ other ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒီမှာခုလိုမျိုးကျွန်တော်တို့ keyboard တွေကိုတောင်းနေဆိုလို့ရှိရင်ကျွန်တော်ကအလဲက keyboard လေးကိုရွေးပေးရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့တစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနားလေးမှာရောက်ပြီဆိုလို့ရှိရင်တော့ဒီနားလေးကအပေါင်းလက္ခဏာလေးကိုတစ်ချက်ရွေးပေးလိုက်ပါဒီမှာကျွန်တော်တို့ language ပေါ့နော်ဘာသာစကားကိုရွေးပေးရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့Burmese ကိုရွေးပေးရမှာပဲဖြစ်ပါတယ်လိုက်ရှာကြည့်ရအောင်โอเคဒါဆိုလို့ရှိရင်တော့ဒီမှာ Burmese ပမာဆိုတဲ့ဟာလေးကိုမတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်မျှနှာပြပေးထားတဲ့ plus နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ပြီးသွားပြီကျွန်တော်တို့ back key လေးနဲ့နောက်ပြန်ဆုံးမှာပဲဖြစ်ပါတယ်ပြီးတော့ခါကျွန်တော်တို့ဒီနားလေးက continue နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဝင်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအပေါ်နားလေးက dance ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ဒီနေရာလေးကိုပြန်ပြီးဝင်ပေးလိုက်ပါဒီအပေါ်နားလေးကကျွန်တော်တို့ will use the app ပေါ်နားဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ always ဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာစတီကာလုပ်ဖို့အတွက်စင်ပြီးဖြစ်ပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်စတီကာလုပ်ဖို့အတွက်ဒီနေရာလေးကိုတစ်ချက်ပြင်ပြီးဝင်ပေးလိုက်ပါ create now ပေါ့နော်ဒီမှာအပေါ်ဆုံးဟာလေးကိုပြင်ပြီးတော့ရွေးပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကင်မရာကိုသုံးပြီးတော့ကျွန်တော်တို့ပုံကိုရိုက်ပြီးတော့တိုက်သုံးလို့ရပါတယ်လို့မဟုတ်ကျွန်တော်တို့ဒီဘေးနားလေးอ่ะပေါ့နော်ဒီနေရာလေးမှာနှိပ်ပြီးတော့လဲကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဓာတ်ပုံတွေကိုကျွန်တော်သုံးလို့ရပါတယ်အခုကကျွန်တော်ဒီဖုန်းခုမျှပေးထားနေရာလေးကဓာတ်ပုံလေးကိုယူပြီးသုံးမှာပဲဖြစ်ပါတယ်ဒါဆိုရင်အဲ့နေရာလေးကိုတစ်ချက်ဝင်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာ photo ရေးပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်တော့ကျွန်တော်ကိုကြိုက်တဲ့ပုံပေါ့နော်ကိုသုံးမဲ့ပုံထဲဝင်ပြီးတော့ရေးပေးရမှာပဲဖြစ်ပါတယ်ကျွန်တော်ကတော့ဒီ messenger ထဲက
ပုံတစ်ပုံပေါ့နော်ဒီဟာလေးကိုကျွန်တော်သုံးမှာပဲဖြစ်ပါတယ်ကိုကြိုက်တဲ့ပုံပေါ့ဒီနေရာမှာကျွန်တော်တို့ဒီမျက်နှာလေးကိုဥစားပေးပြီးတော့ဒီလိုမျိုးအဝိုင်းလေးထဲကိုဝင်နေအောင်ကျွန်တော်ဒီလိုမျိုးလေးချိန်စားပေးရမှာပဲဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီပေးနာကဒီမြားလင်းထိုးထားတဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်တော့ male နဲ့ female ပြပေးထားပါတယ်ဒီမှာယောက်ျားလေးဆိုလို့ရှိရင်တော့male ဝင်ပေးဖို့เนาะမိန်းကလေးဆိုလို့ရှိရင် female အခုကကြတော့ female ကိုကျွန်တော်ဝင်ပေးမှာဖြစ်ပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်တော့မိရှိမယ် wife ရှိမယ် sister mother daughter girlfriend ပေါ့เนาะဒီမှာ friend ပြီးတော့ဒီမှာတခြားဟာပေါ့เนาะဆိုတော့ခါကိုတက်ဆိုလို့ရှိရင်တော့မိကိုသုံးအောင်မှာဖြစ်ပါတယ်အခုကကြတော့သမီးလေးတက်လုပ်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ဒီ daughter ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးအောင်ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့အခု ready ဖြစ်သွားပြီပေါ့နော်စင်ပြီးသွားပါပြီအခုကျွန်တော်ဒီမှာ line နဲ့ချက်နေလို့ပေါ့နော်ခိုင်းကြလို့ရှိရင်တော့သူပေါ်လာပါလိမ့်မယ်ဒီမှာပေါ်လာပါပြီဒီမှာကိုပုံလေးနဲ့ပေါ့နော်စတီကာလေးတွေရပါပြီဖြစ်နိုင်မယ်ဆိုလို့ရှိရင်ဒီစတီကာလေးတွေကို download လုပ်ပြီးတော့ကျွန်တော်တို့သုံးတာပို့ပြီးအဆင်ပြေပါတယ်download လုပ်ဖို့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကိုကြိုက်တဲ့ကိုပုံလေးနဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ပြီးတော့ဒီအောက်နားလေးမှာကျွန်တော်တို့ဒီ save in gallery ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ automatic သူ့ဟာနဲ့သူsave ရောက်ပြီးတော့ဖြစ်သွားပါပြီအဲ့လိုပဲကိုကြိုက်တဲ့ဟာလေးတွေကိုကို save လုပ်ထားလို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ save လုပ်ထားပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုသုံးရမလဲဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ပြန်ပြမယ်ပေါ့နော်ဒီမှာဥပမာအနေနဲ့ message တစ်ခုထဲကိုဝင်လိုက်မယ်ပြောဒီမှာတရားစီကိုပို့ကြည့်မယ်ပေါ့နော်အဆန်းပေါ့ဒါဆိုလို့ရှိရင်တော့ကျွန်တော်ထုံးစံအတိုင်းကျွန်တော်တို့ဒီဓာတ်ပုံပုံမဲ့နေရာလေးကိုနော်ဒီနေရာလေးကိုတစ်ချက်ဝင်ပေးလိုက်ပါဆိုတော့အစောနာကကျွန်တော်တို့ဒီ download ဆွဲထားတဲ့ဟာပေါ့နော်အဲ့ဒါတစ်ချက်နှိပ်ပြီးတော့ပုံမှန်အတိုင်းလေးပဲဆက်နှိပ်ရဆိုလို့ရှိရင်တော့အဲ့ဒီ sticker လေးကပို့ပြီးတော့ဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်ဒီ sticker ကို download လုပ်ပြီးတော့သုံးခိုင်းလေဆိုလို့ရှိရင်ဒီတိုင်းလည်းသုံးလို့ရပါတယ်เนาะဒီတိုင်းသုံးမယ်ဆိုလို့ရှိရင်ဒီနားလေးကလက်မအောင်နာလေးက sticker ပုံစံလေးကိုတစ်ချက်နှိပ်ပေးပါပြောဒီမှာဒီတိုင်းလည်းသုံးလို့ရပါတယ်ဘာဖြစ်လို့ကျွန်တော်က download လုပ်ပြီးတော့သုံးခိုင်းရခြင်းဖြစ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာကအစောနာကျွန်တော်တို့Bible keyboard ရေးပေးရတဲ့အတွက်ဒီမှာ keyboard ကပြောင်းသွားပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မြန်မာ keyboard ကဒီဟာနဲ့တော့သုံးလို့ရတယ်ပေါ့နော်ဒါပေမဲ့ကိုကပကံ keyboard သုံးထားတဲ့သူတွေဆိုလို့ရှိရင်เนาะဒီမှာနည်းနည်းတော့ရှုပ်တာပေါ့နော်အဲ့ဒါအတွက်ဒီဟာသုံးတဲ့သူဆိုလို့ရှိရင်ဒီတိုင်းလေးလည်းသုံးလို့အဆင်ပြေပါတယ်တကယ်လို့ကိုကပကံ keyboard တခြား keyboard သုံးနေတဲ့သူတွေဆိုလို့ရှိရင်เนาะအဲ့လိုမျိုး sticker လေးတွေကို download လုပ်ပြီးတော့download လုပ်ပြီးတော့ကျွန်တော်တို့သုံးတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဒါဆိုလို့ရှိရင်တော့အခုကဒီလိုမျိုးဖြစ်နေတဲ့အတွက်ကျွန်တော်တို့ပကံ keyboard ကိုကျွန်တော်တို့ပြန်ပြောင်းမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီပကံ keyboard application လေးပေါ့နော်ဒီဟာလေးကိုဒီနေရာလေးကိုတစ်ချက်ဝင်ပေးပါဆိုတော့ချက်ပြန်မလိုက်ရမကောင်းလို့လည်းမသိဘူးเนาะဟုတ်ကဲ့ဒီနေရာလေးရောက်ပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒီအပြန်တန်းလေးကိုဒီဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ခါကျွန်တော်တို့ဒီအပေါ်ကပကံ keyboard ဆိုတဲ့ဟာလေးကိုတစ်ချက်ပြန်ရွေးပေးလိုက်ပါဒါဆိုလို့ရှိရင်เนาะကျွန်တော်တို့အစောနာကkeyboard ပြောင်းတဲ့နေရာလေးပေါ့เนาะဒါဆိုတစ်ချက်ပြန်သွားကြည့်ရအောင်ဒီမှာတစ်ချက်ပြန်ထောက်လိုက်ပါဒါဆိုလို့ရှိရင်တော့ပုံမှန်ကျွန်တော်သုံးနေကြပကံ keyboard လေးကရသွားပါပြီလို့เนาะကိုရအစောနာကကျွန်တော်ဒီ Bible keyboard လေးကိုသုံးတဲ့သူတွေဆိုလို့သုံးတတ်တဲ့သူတွေဆိုလို့ရှိရင်အဲ့အတိုင်းလေးလည်းအဆင်ပြေပါတယ်တကယ်လို့မသုံးတတ်ဘူးဆိုလို့ရှိရင်เนาะအခုလိုပဲပြန်ပြောင်းပေးလိုက်ပါပေါ့เนาะဟုတ်ကဲ့အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုကိုအခုလိုစောင့်ကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe လုပ်ပေးကြဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်